ါပါရှင်မြန်မာ audio book library channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျွန်မရဲ့ channel လေးကနေမြန်မာစာရေးဆရာများရဲ့စာပေအမျိုးအစအစုံလေးကိုအတန်းစလန်းတစ်ခုနေနဲ့ပြန်ဆက်ပေးသွားမှာဖြစ်လို့မြန်မာ audio book library channel လေးကို subscribe လေးလုပ်ထားပြီးပြီဒီကောင်းလေးကိုပါထိတ်ချပေးဖို့တောင်းဆိုပါရစေရှင်။ယနေ့တင်ဆက်ပေးမယ့်ဇလန်းချောင်းရာလေးကတော့စာရေးဆရာမကြီးလူရုဒေါ်မရှိတာတဲ့ကြက်ကောင်လုံးကင်ကြီးဆိုတဲ့ဇလန်းလေးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ရှင်။အစ်ကောင်လာပါကွာ။တို့ဆွဲလိုက်ကြစို့။ဖြစ်ပါမလားကွာ။မင်းကလည်းမမြင်လိုက်ဘူးလား။အန်တီညိုမန်ကရေတော်လဲဖြန်းသွားပြီ။အမွေးတိုင်လေးလဲသိမ်းသွားပြီပဲဟာ။ဒါဆိုရင်နှက်တင်နာတာပြီးစားလို့ရပြီပေါ့ကွ။ဘာဆောက်နေစရာလိုတော့လို့လဲ။ဒီလိုပြောပေမဲ့ဒိုမာကယူစားလို့ဖြစ်မှဖြစ်ပါမလားလို့စိတ်ပူနေတော့မှ။ဒါပေမဲ့တက်ကင်ကြီးကိုလှမ်းကြည့်လိုက်တော့လဲ။တတိချာချာလှုပ်ထားတဲ့ပတ်တာပွဲကြီးကစားချင်စရာကြီးပါ။တက်ကိုနနွေးများနဲ့လူပြီးဒီသွေးပေါ်ပေါ်မှာတည်တည်ချာချာกินထားတာဆိုတော့ကြက်အရေကုန်တွေကနီးမြန်းလို့ပြီးတော့လေချောင်းကနေပြီးဘိုက်ထိဓာတ်နဲ့ခွဲထားပြီးသားပြီးတော့မှပန်းတွေတည်တည်တွေရဲ့အလဲမှာကြက်ကအကောင်လိုက်မတ်တရက်နေတယ်လို့ပြင်ထားတာပါဘေးမှာမုတ်တွေတရက်သီးပန်းသီးငါပြောသီးမင်းကိုသီးကျမောက်သီးတွေကလည်းဝိုင်းလို့အန်ဒီညိုမန်ကိုယ်တိုင်ဒီနောက်ပွဲကိုပြင်တာနော်ဝင်းလေကောင်မှာစပွဲတလုံးခင်းစပွဲပေါ်မှာအဖြူနဲ့အနက်ကွက်စပွဲကင်းကိုခင်းပြီးအဲ့ဒီပေါ်မှာမှဒီပတ်တာပွဲကြီးကိုပြင်ထားတာပါရှန်ဝီဒီနတ်ကြီးကိုအခုလိုပတ်တာတိမြောက်ပြီးပြီဆိုရင်ဒီပွဲဟာဖျားသခင်ကလည်းလက္ခဏာမူပြီးဖြစ်လို့ဘသူမဆိုယူစားလို့ရပြီတဲ့ဒါကြောင့်တိုမာနဲ့ဒေဒီတို့ညီကိုကတက်ကင်ကြီးကိုမနဲ့စော့စော့ကလေးကမျက်စိကျနေကြပြီးဒီနတ်တင်ပွဲကကိုမျက်စိမခွာနိုင်ကြတော့ဘူးအစောတုန်းကနတ်တင်ရမှာသူတို့ညီကိုဝမ်းကွဲတယ်လေပါတာမို့ဒီကောင်တွေမဥခင်ကိုကဥဖို့လေအရေးကြီးသေးတယ်လေဟိကောင်လောက်ကွာဘလို့လဲဆွဲမလားမဆွဲဘူးလားကျွန်တော်ကြောက်နေတယ်အကိုမင်းရလေကွာနတ်တင်ပြီးဟာကိုယူရမှာဘာကြောက်စရာရှိလဲတို့ဖေဟာပြောတယ်ရှန်ဝီဒီနတ်ကြီးကသူတင်တာပြီးရင်သူကအဲ့ဒီရဲ့အစီနှစ်ကိုခံစားလိုက်ပြီမို့အားလုံးကိုစားလို့ရတဲ့တို့အားလုံးဖျားသခင်ရဲ့ကောင်းကြီးပေးတာကိုခံရမှာပဲဟာတို့ကဝမ်းသာကျေးဇူးတင်မှုပဲရှိတယ်နောက်ဆုံးတော့တို့မှလည်းတတိရှိလာပါပြီထိုင်ရကထစပွဲရှိရာကိုဖြည်းဖြည်းသွားပြီးရင်ကုန်ကုန်လက်တုံနဲ့ရှိနေတော့ဟေ့ကောင်ဘာမှမဖြစ်ပါဘူးလှုပ်ပါကွာအကိုကဆိုတာနဲ့ဇက်ခနဲ့ချက်ကြီးကိုလမ်းဆွဲယူလိုက်တယ်။ပြီးတော့အတန်အုပ်ကလေးနဲ့ဟေးကနဲ့អော်လိုက်ပြီးအထဲဝင်ကတခါတည်းညီကိုတွေကြိုက်ဖက်စားပစ်လိုက်ကြတော့တာပဲ။သူတို့ကလဲချောင်းကြီးကိုတော့ခြံထားပြီးရင်အုပ်သားနူနူကစစားကြတာပါ။ဒါပေမဲ့တခိုက်ကြိုက်ရပါသေးတယ်။အန်ဒီညိုမန်ကဖျားရည်ငါချက်ကင်ကြီးဟာချက်ကင်ကြီးဖယောက်သွားတာတော့ဝင်းလေကောင်မအော်နေတာမြင်ရပါတော့တယ်လက်စင်မှာကရော့နေကြသေးတဲ့လူတွေလဲသူတို့ရွတ်ဆိုနေတာတွေတို့လို့တန်လန်နဲ့ထွက်လာကြပြီအနီညိုမရဲ့ဖြူဘက်ပြော်မျက်နှာကြီးကိုမြင်တော့လန့်သွားကြတယ်လေပြီးပါပြီတော့အားလုံးပစ္စည်းကိုမာပြီငါချက်ကင်ကြီးလည်းမရှိတော့ဘူးခွေဆွဲသွားတာထင်တယ်ကြောင်လဲဆွဲနိုင်တာပဲကဲပါတင်းတော့ပြီးပါပြီဘယ်တက်နိုင်မလဲဟုတ်တယ်မလားအေးပေါ့တင်းတော့ပြီးပါပြီဒါပေမဲ့ကြက်ကင်ကြီးကခွေးတွေကဘာကြောင့်ပျောက်သွားရတာလဲခွေးတော်လကောင်ကြောင်တော်လကောင်ဆွဲပြည့်တဲ့လက္ခဏာလည်းမတွေ့ပါဘူးဟိုကောင်ကြီးကိုကတော့ဝါနေတာတွေရက်ပြီးတယောက်မျက်နှာတယောက်လှမ်းကြည့်နေကြတယ်ပြီးတော့တိုမာကစပွဲအောက်ကသတင်းစာတစ်စောင်ကိုဆွဲယူလိုက်ပြီးသူဝါနေတာတွေကိုထွေးထုတ်လိုက်တယ်။သူ့ကိုလက်ထဲကြံ့နေသေးတဲ့အကြက်ကင်ကိုလည်းဆွဲယူပြီးသ
တရင်စာနဲ့အားလုံးကိုထုတ်လိုက်တယ်။ပြီးတော့ပစက်တွေတုတ်ပြီးအပြင်ထွက်လာကြတယ်။စိတ်ထဲမှာလည်းပူလို့ပေါ့။ဒီကိစ္စကိုပူတူးတာမီကကအလုံးအတွက်ဒုက္ခကြီးတွေ့တော့မဲ့အရေးလို့မြင်ပါတယ်။သူ့ညီတွေနှမတွေကဒီလိုဖြစ်တာအရေးမကြီးပါဘူးလို့ဝိုင်းပြောကြတော့အကိုကြီးပူတူးကဒေါပွားတယ်လေ။အနီညုံမန်သူ့ချက်ကင်ကြီးပြောက်လို့ပြာရခတ်နေတာကိုလူတွေတူမတွေကကြိတ်ရင်နေကြတာလား။ဒါကိုပူတူးကမြင်တော့ပိုဒေါပွားပြီးအန်ကျိတ်နေပါတော့တယ်။အဲ့ဒါချိန်စာထိတာပြောက်သွားတဲ့ချက်ကင်အတွက်အစားပူစော်ကြရတော့မှရှိတဲ့လူတွေအားလုံးကြအောင်အော်ပြောလိုက်တယ်။ရိုးရတဲ့ဘာသာရေးအတွက်ဥသောပါသမှုတခုအမားရွံ့နေဖြစ်သွားရင်အဒီအတွက်အစားပြန်လဲပါတာရတယ်ရိုးရတင်တာဟာလွယ်တာမဟုတ်ဘူးလို့ပြောပြီးညပိုင်းကြတော့ပူတူကလက်ကြီးများကျင်းနဲ့အောင်ကြီးကျယ်တဲ့ပူဇော်ကြော့ပွဲကြီးကျင်းပါပြီးနောက်မှန်ကြရမယ်လို့ဆိုလာပါတော့တယ်ချက်ကိုခွေးဆွဲသလားတောင့်ချီသလားဒါမှမဟုတ်တယောက်ယောက်ကတမင်တကာခိုးယူတာလားဒါကအရေးမကြီးဘူးပိုင်ရှင်ကခွင့်မပြုဘဲအယူခံရတာကအရေးကြီးတာဒါဟာဒုပေါ်ရမှုဒုအာလုံးရှမ်ပရာမာကာဝီနဲ့ဒုမိဘဘိုးဘွားတွေကိုဒီအပြစ်အတွက်တောင်းပန်ကြရမယ်ဒုလောက်တာကမှားသွားပြီကိုဒီအတွက်ဒုအထူးပူဇော်ပါတာပွဲကြီးကျင်းပမှဖြစ်မယ်မကျင်းပရင်တော့ဒုမီသားစုတွေအားလုံးတင်စာကြီးတင်းတော့မယ်သားမှတ်တော့တယောက်ကမှဘာမှဝင်မပြောဝင်ကြဘူးရိုးရပူဇော်ပါတာမှုမှာပဲဖြစ်ဖြစ်ဘာသာရေးတရားနဲ့ပတ်သက်တာမျိုးဖြစ်ဖြစ်ပူတူးရဲ့သဘောထားကိုဘသူကမှလွန်ဆန်ရဲတာမဟုတ်ဘူးအဖေဆုံးသွားတဲ့လွန်ခဲ့တဲ့၅နှစ်ကစပြီးဒီသားစုရဲ့ရိုးရကိစ္စတွေအားလုံးဟာပူတူးရဲ့တာဝန်လုံးလုံးဖြစ်သွားတာသူကအကိုအကြီးဆုံးမဟုတ်လားအဒီတော့သူပြောတာကိုအားလုံးကနားထောင်ရတယ်ပူတူးကအကုန်လုံးပေါ်ပြောပိုင်ဆိုပိုင်မှာတကယ်လို့တယောက်ကသူ့ကိုစန့်ကျင်တယ်ဆိုရင်သူကမင်းကသူ့သားမျိုးတွေကိုချိန်စာတင့်နေရအောင်လုံးမလို့လားထို့သို့မေးလိုက်တာပါဒါကြောင့်ညီကိုမောင်နှမတွေအားလုံးစုဝေးပြီးနတ်ကြီးမြောက်ကိုတောင်းပန်တိုးရှို့တဲ့ပူဇော်ပွဲကြီးတစ်ခုပြုလုပ်ကြဖို့သဘောတူလိုက်ရတယ်။ဒီပူဇော်ပွဲကိုနောက်နှလားနေတော့ကျင်းပမယ်။လူတိုင်းလူတိုင်းကပါဝင်ရမယ်။ပွဲအတွက်စတဲ့ဘဲကောင်ဒါဇင်ပေါင်းများစွာတက်ရမယ်။ကျွဲတွေနွားတွေလည်းတက်ရမယ်။ခွေးကြားတစ်ကောင်လည်းရှာတက်ရမယ်။ဝတ်သားကီလို300လောက်လည်းလိုမယ်။ပြီးတော့မှပွဲအတွင်းလူတွေကိုအစားအသောက်များနဲ့ကျွေးမွေးအိတ်ခံရမယ်ဒီပွဲကြီးအတွက်ငွေယူပီးရ3တန်းလောက်ကုန်ကြမှာမို့ဤသားစုတိုင်းကထည့်ဝင်ကြရမယ်တဲ့ဒီဆုံးဖြတ်ချက်ကြီးကိုတက်ကင်ခိုးစားလိုက်တဲ့ညီကိုကြတော့မျိုးလုံးပြူဟုန်ကြတာပေါ့ဒါကြောင့်အကိုကတို့ဒီကိစ္စကိုအဖေကိုပြောမှဖြစ်မယ်အဖေကိုအမှန်တိုင်းဖွင့်ပြောလိုက်မယ်ကျွန်တော်တို့ဒီလိုနားမလည်လို့တက္ကင်ကြီးကိုယူစားလိုက်မိတာလို့ပြောမယ်။ထို့သို့ဆိုတယ်လေ။တကယ်လဲဒီလိုတင်မြောက်ပသတာနဲ့ပတ်သက်လို့ယင်းညီကိုနှစ်ယောက်တတိကြကြမသိတာတော့အမှန်ပဲ။သူတို့ကပါလီမောင်မွေးခဲ့ပြီးဂျာဗာမှာရှိတဲ့စီမာယံမှာကြီးပင်းခဲ့ရတဲ့ကောင်တွေမဟုတ်လား။သူတို့အမေကစီရီဘုံကဂျာဗာကျွန်းသူ။သူတို့ဖေကစီမာယံကိုပြောင်းလာပြီးစာပုံနှိပ်တိုက်ထောင်နေတာလူငယ်တဲ့3လကစပြီးဘာလီမာပုံနှိပ်ဆက်တတိုက်ခွဲဖွင့်ကြလို့စီမာယံနဲ့ဒန်ပါစာကိုကူးကြည့်တန်းကြည့်လုပ်နေတာတနေ့တော့ဘာလီမာရှိတဲ့သူတို့ရိုးရနှက်ကိုတင်မြောက်ပသတဲ့ပွဲလို့တော့တို့မာတို့ညီကိုလည်းလိုက်ခဲကြဆိုလို့လိုက်လာတာဒီရောက်တော့ဝမ်းခွဲညီကိုမောင်နှမတွေနဲ့တွေ့ရလို့ပြောရလေတကြောင်အညီညွန်မန်နဲ့တည်နေတဲ့တက်ကင်ကြီးတွေ့တော့ကလေးဘာဝစားကျင်တာကလည်းတကြောင်ကြောင့်လုံမိကြတာပဲ
Lumaro pe kidoga. Tu tari siga tarin jayaro. A aji timi, yalom buto share. Bidoma. Nataru ye, a pego kuma palu pioya lale. Chaluba. Genaruga tari pama tiram hopu. Dabame, mitazu bada waji loto melo season bi navy. Mino baji buduga. Tu son piacago pama piano mam hopu. Dabame pie. Chino piala bao. Genaru lomi da basurago. Kitoga, tu koji sigo. Now son no jaula bare. Chucky jigo, tu ta domane, dedido, you sala jamidaba. Along tinyadlo. Bet goshen gama, you dwara mopa wulu piopiare. Tu koha, pinsenza, jonsia diausuro, pasanwe take on me. Loka lom yame, di season jigo. Di jang di, pianbile melu tinelli. Tajang kitoga, tu okogo, di jang e season at pipi jin shimbiare. Ago. Jono Kunoba. Jono Dari, a low mare a magigo, Zulu maybe Molo, the boy about barry. Jono Temare. You come to got Jono Midazu ye. The late Tonsan in it, we go yama, jibbing gayaro. Through Dari Bama, nam lebu boko ye. Uduga, Bama, yama biobu. He took a took a letter song with that genevi. A go shima gang of tare. Took goha, but do name mamma do that. You that you meant did it all. You got the go shima. You don't mind the way you don't map your melee. Uduga. That may be a logo, dear lad. Minga. The other jay, Dobby, but some shower bed did it. Oh, me, you plat the late tones on me. As she dares, Ura. Who thought me go, don't then so mamma shibu. Itoga, come and go, Tare. Do a go, Bjorn, it out ago. Chore care, tu pian piolo ma piabu. Mino matora looked at Kisa, Mino never signed his way. Napu jam lobu. A me tazulong. Yasinina, tiga yama Kisa jaro. Halo yame, Sura, Naga, some piapi yale me. Dabba melko, ye. You got me clear to where she did ago. Throw bama tida mam hope, eh? Me and Dariga, a tatan down Darivano. He might see that dear clearly, ha. You yan, but I all nale jare. Through her, but I yo. The late tones are yo. A canago yo. All of the jayare. Through the reha, not on yare. I na yare. See can she yare. Don't mind it, did you, ha. Clear him, hojaro babu. Don't the late tones are nico. Nale neo. Being a thin jan, you bia mabo. Do go through her. Second jam, mam hola. Me a jam biajago, my lemon can I mabu. Throw kusaro maba. Bali ma labi, tokudu, tacharo mamu. Throw bali dari pilaro maba. Baba me, throw putare a madre, genoga dama mare. Throw a maha, so wama geno di bare. A pishia lugo, denkaya mabe qua. Ta do a sin labe. But dora looked hadu. So, Chanda with my pain, I mabu. Ella go mean theatem hola. Itoga, the pinji chabare. Do go ye a ten alonga, a long mara go to tibare. Do peromaso, tilo jibem hola. Dabbe met go ye to get pitaga. Babel okoga, mitazurigo, your piano in abe. Shimbia mabo. Dabbe met. Mane pata wo loya maguro, ma pian nai mabu. Itoga, paint that chabaro de. Duga, pietanaha, papita lu, a gay a mango, tiare a car. Pata boji loya mesure a seasongo, a goga, piapele metina. Hito me maro, a thing namely that lungenia, julo me de kisat kudra. Alo, we go luba, lum yata make kisat jigo. Samya po mate mulu tenderly. He pata wego, pajang loya de sura, minti dem hola. Doga, kapazi to pass sound in pimatoya. Do aloha, yinyum yata. The mare ne tamashini a loya la. Look up a son pionjamam hopu. A go piora, you yoro the bodu ba eh. Dabame, di kesa maro.
阿土的片，古老不散的狗们也几股。哎瓜，看那那波兰的片几蕊，优雅的嘞，通山嘞，阿大爷给啥苗嘞个？西瓜也他妈掉呢，是干别玩啦？这多少瓜子啦不？名字差不个，阿古老长满多秀嘞，不咋不个，不比也几的瓜。老早嘞，谁把那把老雅嘞？阿公家看伢人嘞，不得比。西瓜也米嘞，小米的真米的呀不？今朝都包包吧嘞。老妹妹，今朝打那讲修啥嘞？这肯定讲讲咯。我这两年的工老雅嘛，今朝个慢点来不听，那我这来不听咯吧？没把瑞表你了嘞？那对的呐，大人嘞不答应。妈的，老母老婆都说了，没人没表扬不过，阿老妹呢？我都个看看弟弟二娃的嘞，你那几只窟窿嘞？你爷喽？大家都你个，你看我吃钱也蛮便宜，都过也随他表扬，把表扬嘛没下不？你本身啥长相也够哈，你没打住嘛，几种数咯？都二咋个不都被下路下嘛嘞？给诈骗来真能断了没？昨晚呢，弟弟都你给老米来给啥着？你没打住吗？明天公家看病，张满多少也没出来着着，真能特别张满妈嘞？没妈个没面没素颜，俺完蛋嘞！这就这妈嘞？他们没俺没个弟弟背来没？昨夜没有不拉得来通上我，俺妈的苦表没啦？老天爷吧是，俺哩转别不雅嘞，大哥多么想来来么？伊都个都过面那个拦起来的，这肯跑有嘞，因为这三马没事吧啦？伊面那没有个，都白龙个阿妈没面不开不嘞？没打瑞也马转，没白要呀没？老板没个，今朝不如上月阿妈嘞？你不是就不会弄转，工匠为明啊背啊嘛不？记住哈，这里这样撇多嘞，都用不着嘞，跑哪子路呗？都差你嘞，过来谈个嘞，你对米宝宝想你的路呗？你周卡瑞阿龙偏要老渣，明大瑞木，我送撇个慢马吧。你打住送你嘛，真不要忘我姑爷。路吧不管。你看那着，没个几只狠伢把买送人，不都干嘛？你买没车马不？都说阿龙都包住马吧？比如我送片么好啦？都说哪个伢马不？记住，一面个偏偏就吃多嘞，都个西瓜叶的马呗。你公家没有个，都只狠伢买送人嘞，只狠来马不？家妹妹，看你那样没买着，你老机灵嘞，公家看也没事了咯，别耽误吧。嗯，这给你这个我，手臂呀，冻得站嘞，受了没有干咯？嘴巴里嘛没路呗，现在拿包里路，你这个这都是有没下巴的。咱来里干咯，今年马林比手马危险。那边的马嘞，虽然咱家高呢，你妈啥人家面也，咱被没有啥收入过。但是咱奶奶，啥了真是被多马撇了，啥没有拿钱，阿被家暴些。拿钱没给家嘞，只要亲自来我嘞，阿土呗，接受真是罢了些。